Hi, alam ini mengelabu kamyah. Jono aku nyanyi bahin training lirik pun, jono desa biji bahin. No, di training sih mah training lirik jono pihawi dah bisu ini. Di kote zasanya biji lirik sih ampih bahin. No, now semua no di dosan suci ni pertaruh training tu boleh jono desa tahu bahin. No, itu aje so jono training tu lirik cila atau cila. No, pada juga setas kanggur kira liga usang doktor lain itu mereka tiba ya sih bisa tanah sejauh sih pahmi ide. Dan di ni dia ni terlalu bahin. เออเสร็จตอนนั้นเสร็จจอเชียงพามีทาร์เรเสร็จแต่ประมาณตีสองมิลลิเมตรคือเราเสร็จตรงมันวิกฤตจนเราเชียงพามีบาร์เรเลยเดี๋ยวเราอันที่สิ่งก็ที่นี่ทุกอย่างพามีคือการเนมิชินเลยเราดีได้ยังที่นี่ก็เส้นเส้นที่มีทาร์เรเลยจนเราเริ่มมาเลยที่ยังไม่ใช่บาร์เลยเราต้องไปเนี่ยเส้นที่ตัดที่นี่มีการสูบบาร์เลยเออเนาะตอนนั้นตัดเส้นตัดนั่นเสร็จจอเชียงพามีทาร์เรสุดเราเลี้ยวก่อนที่นี่ไม่ใช่บาร์เนาะ พวกนี้เนี่ยเดินรถชิดตัวจีอ่ะเนาะแล้วเราลองมีอยู่เนี่ยพี่ตุ๊กก็ยิ่งต้องพูดกับชีเรนซ์มีเป็นเซตอัพเพื่อเป็นเซตเนี่ยแต่นั้นเซมเพื่อพิโลดเลยไอ้รอดเนาะแกยี่จีเนี่ยลุยพี่ไปเนาะแกโอเคดีเซตอัพเพื่ออะไรแกบอกเนาะตอนไลน์มาเลยอากูยาร์เพื่อพี่ไปเนาะวันนั้นจะว่าไปฉะนั้นน็อตเช่าเนาะเดเซมิวเนี่ยพิโซดิสการ์ดแค่ไหนครับเนาะไอ้รอดเดเซมิวเนี่ยมาชีเรนพิโรดิสการ์ดเนี่ยเนี่ยเนี่ยตัวจีมาเลยวันน
ပြီးတော့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်6လောက်တော့မှကျွန်တော် reaction လုပ်ကြည့်လာနော်မှန်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒေါ်လန်ကြီးကတစ်ဖြည်းဖြည်းဒါအချိန်ကြာလာတာနဲ့အမျှပေါ့ဗျတစ်ဖက်ကဒေါ်လန်ကြီးရဲ့တိုးတက်မှုတွေအားလည်းဒါအင်မတန်ထင်ရှားတယ်ပေါ့နော်ကျွန်တော်တို့မြေပြင်စုံမိုးထိန်းချုပ်နိုင်ဆုံးမှာကျွန်တော်တို့ကိုဒေါ်လန်ကြီးအင်အားစုတွေဘက်ကဒါကျွန်တော်တို့အညာမှာဆိုရင်တော့ကျွန်တော်တို့ရဲ့ဒါနော်ဒေါ်လန်ကြီးအစိုးရဖြစ်တဲ့ကျွန်တော်တို့ဒါအန်ယူဂျီအစိုးရရဲ့နော်ကိုကဲထိန်းချုပ်မှုအောက်မှာဖြစ်တဲ့နော်ဒေါ်လန်ကြီးတက်တည်ရဲ့နော်စုံမိုးထိန်းချုပ်နိုင်ဆုံးကပို့ပြီးတော့ဒါတိတာချင်ရှားလာတယ်ပေါ့နော်တစ်ချိန်တည်းမှာပဲဘာဖြစ်လာတယ်တဖြည်းဖြည်းကျွန်တော်တို့ကိုဒေါ်လန်ကြီးအင်အားစုတွေကြားထဲမှာနော်ဒါကျင့်ဝတ်စည်းကမ်းပိုင်းပေါ့ဗျာဒါကျင့်ဝတ်စည်းကမ်းဆိုပြောတဲ့နေရာမှာကျွန်တော်တို့လက်နက်ကင်ထားတဲ့ PDF ပကဖလိုအဖွဲ့စည်းတွေရောလက်နက်မကိုင်းနေပေါ့နော်သဘောတရားကြီးရတာလက်နဲ့ကိုင်းကြရမှာဆိုတော့အရက်ဖအုပ်ချုပ်ရေးအဖွဲ့စည်းတွေဖြစ်တဲ့ကျွန်တော်တို့ပအာဖပေါ့ပြီးသူအုပ်ချုပ်ရေးနော်ရန်နေရအဖွဲ့စည်းတွေရောလူမှုဝန်ဆောင်မှုပေးရတဲ့အဖွဲ့စည်းတွေမှာရောနောက်လုံခြုံရေးတာဝန်ထမ်းဆောင်ရတဲ့နော်ပြီးသူလုံခြုံရေးပလာဖလိုအဖွဲ့စည်းတွေမှာရောကျွန်တော်တို့ဒါနောက်ဆုံးပြပြောရရင်ကျွန်တော်တို့အန်ယူဂျီရဲ့အောက်မှာမရှိတဲ့ကျွန်တော်တို့ဒါတီးတန့်ရက်တီကြရဲပြောကြရဲ local လို့ခေါ်ကြတာပေါ့ဗျာနော် local defense force ဆိုလည်းခေါ်ကြတဲ့ local အဖွဲ့စည်းတွေကြားထဲမှာကျွန်တော်တို့ဒါကျင့်ဝတ်စည်းကမ်းပိုင်းရနော်လိုအပ်မှုတွေလွယ်မာမှုတွေအားနဲ့ရော်ရဲမှုတွေကတော့ပို့ပို့ပြီးတော့ထင်ရှားလာတာပေါ့ပို့ပို့ပြီးတော့ပေါ်သွင်းလာတာပေါ့ဗျာဟုတ်ကဲ့အဲ့တော့ဗျာဟိုအဓိကပေါ့နော်ဒီကျင့်ဝတ်စည်းကမ်းပိုင်းအားနဲ့ရော်ရဲမှုတွေနဲ့ပတ်သက်ရင်တော့အများဆုံးကြုံတွေ့ရတာတော့ဟိုပေါ့နော်ဟိုငယ်စားလိုပဲပြောရမှာလားပေါ့နော်အဲ့ဟိုပြောလက်နဲ့အားကိုပြီးတော့ပြည်သူလူထုပေါ်မှာမတော်ဩဇာတုံးတဲ့ကိစ္စတွေပေါ့ဗျာဒါတွေဆိုရင်တော့ကျွန်တော်တို့ဒါနော်တော်တော်များများဟိုတွေ့ရမြင်ရတယ်ပေါ့အလားတူပဲကျွန်တော်တို့ဒါဟိုဘယ်လိုခေါ်မလဲနော်အဲဒီလူတို့ပေါ်မှာလိုရာထက်ပို့ပြီးတော့မောက်မာတာပေါ့ဗျာเนาะဟိုဘယ်လိုဒါတွေကလည်းကျွန်တော်တို့မကြခဏတွေ့လာရတယ်ပေါ့เนาะဒီလူတို့เนี่ยအခုကခုနပြောဆိုပဲကျွန်တော်တော်လိုင်းအင်အားစုတွေเนี่ยထိတွေ့မှုကပို့ပို့ပြီးတော့များတာ哦เนาะအကြံဖက်စစ်အာဏာရှင်တွေတက်တယ်ရเนาะသူတို့မြေပြင်စစ်ကြောင်းထိုးတဲ့အချိန်လောက်ပဲသူတို့မျိုးတွေကွက်ကွက်လောက်ပဲရှိတဲ့အချိန်မှာဒီလူတွေရဲ့အုပ်ချုပ်ရေးကာကွယ်ရေးလုံခြုံရေးလူမှုဝန်ဆောင်ရေးရန်တရားအားလုံးကဒီတော်လိုင်းအင်အားစုတွေเนี่ยပဲเนาะဒါဆောင်ရွက်နေကြတာဖြစ်တယ်ပေါ့အဲ့ကောပို့ပြီးတော့ထိတွေ့ရလေလေကိုယ့်ဘက်ကနည်းမြေစိုးမှုမှုပို့များလေလေပို့ပြီးတော့ပို့တိုင်မှုပို့ပြီးတော့ပြဿနာတွေကဖြစ်လာတယ်ဆိုတော့အခြေအနေပေါ့အဲ့တော့ပြန်ချုပ်ပြောရရင်တော့ကျွန်တော်တို့ဒါအဓိကအဖြစ်တော့ဒါလက်နက်ကင်အဖွဲ့စည်းတွေမှာကြုံရသည်ရှိတဲ့နော်လက်နက်အားကိုဂျာဒူအားကိုအာနာအားကိုလုတ်ပံခွင့်အားကိုပြီးတော့ပြည်သူတို့အပေါ်မှာအမောက်မာတာနော်အားလုံးပဲမြန်မာညာလေးပဲမာဆိုပြောဆိုပြုမှုကျတယ်တော့ဆက်ဆက်အပေါ်မှာအမောက်မာတာနော်ဒါရိုင်းပြတာနော်လွယ်မာဆိုပြောဆိုပြုမှုကျင့်ကြံတဲ့နော်ဆက်ဆံတဲ့ဖြစ်စဉ်တွေကိစ္စတွေကတော့ကျွန်တော်တို့နော်မကြခဏဆိုလို့အညာတို့ခင်မှာဒါပို့ပို့ပြီးတော့တွေ့လာမြင်လာရတယ်အလားတူပဲကျွန်တော်တို့ဒါပြစ်မှုကြီးတွေလို့ပြောလို့ရမယ်ပေါ့နော်ဒီကျွန်တော်တို့ငွေညစ်တဲ့ကိစ္စနော်ငွေတောင်းတဲ့ကိစ္စနော်အပြန်မေးဆွဲနော်ဒီကိစ္စတွေရတယ်ပဲတချို့နေရာတွေမှာဒစဒစကြားလာရတယ်ပေါ့ဗျာဒီခါမှာပြည်သူလူထုအနေနဲ့တော့သူတို့ရွာမှာရှိတဲ့ပါကာဖသူတို့မျက်စိရှိမှာတွေ့နေရတဲ့ PDF ကိုပဲကြည့်ပြီးတော့ကျွန်တော်တို့အန်ယူဂျီအစိုးရကိုလည်းဒါအကဲဖြတ်မှာပဲဟုတ်သူတို့မြင်ရတဲ့တော်လန်ကြီးအဖွဲ့ဆိုတာဒီအဖွဲ့ပဲနော်ဒီအုပ်ချုပ်ရေးအဖွဲ့ပဲဒီကာကွယ်ရေးအဖွဲ့အဲ့ဒီခါမှာဒီအဖွဲ့စည်းတွေရဲ့လုတ်တာကိန်းတာလွဲမချော်မရှိတဲ့အခါမှာဟာတော်လန်ကြီးသမားဆိုတာလည်းဒါလိုပါပဲလားကွာတော်လန်ကြီးအဖွဲ့ဆိုတာလည်းဒါလိုပါပဲလားကွာအန်ယူဂျီဆိုတာလည်းဒါလိုပဲလားဆိုပြီးတော့ဒါနော်အကြက်ဖြတ်သွားနိုင်တာမျိုးခြေကောင်းရှိနေတာပေါ့ဗျအဲကြောင့်မို့လဲနော်ကျွန်တော်တို့အနေနဲ့ဒါကိုအလေးနဲ့အခုချိန်မှာဒါတိုက်တွန်းနှိုးဆော်နေရတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒါနော်တော်လန်ကြီးအစိုးရကိုလည်းကျွန်တော်တိုက်တွန်းတယ်အလားတူပဲတော်လန်ကြီးအဖွဲ့စည်းမြေပြင်ကအဖွဲ့စည်းတွေအားလုံးလေကျွန်တော်တို့ဒါအလေးနဲ့တိုက်တွန်းတယ်လို့ကျွန်တော်တို့ပြည်သူအားလုံးကလည်းဒါအားလုံးဝိုင်းဝန်းတက်မှတ်ထင်းချောင်းကြဖို့
ကျွန်တော်တို့အားလုံးဒီတော်လိုင်းရေးပတ်တော်သားတွေဖြစ်တဲ့အတွက်အားလုံးမှာဒါအထူးတာဝန်ရှိတဲ့အချိန်အထူးတက်မဲ့ထိန်းချောင်းရမယ့်အချိန်ရောက်ပြီလို့ကျွန်တော်တို့နေဒါလေးကိုဒါလေးလေးနက်နက်ပြင်ပြရခြင်းဖြစ်ပါတယ်ခင်ဗျ။အားအနေရှိမှာပေါ့ဗျ။ဒါအမတန်အနေရှိမှာပေါ့နော်။ဒါဘာကြောင့်လဲကျွန်တော်တို့အမြဲတမ်းပြောလို့ဒီကျွန်တော်တို့ဒီပြည်သူ့ຫນွေဦးတော်လိုင်းရေးကြီးကအခုအချိန်၃နှစ်ကျော်ချစ်တက်ခဲ့တယ်။ခရီးရောက်တဲ့လောက်ရောက်တယ်ပေါ့။ဒါဘာကြောင့်လဲ။အားလုံးရဲ့အကြောင်းကံစိတ်မိကပြည်သူပြ။ပြည်သူတစ်ရက်လုံးကဒီတော်လိုင်းရေးဘဲမှာအားလုံးတိမ်ကျုံထဲ့ဝင်ပုံအောပြီးတော့ပါဝင်နေလို့ပူပေါင်းနေလို့ဆင်နွှဲနေလို့တိတိရောက်တာကျွန်တော်တို့တော်လိုင်းကြီးအစိုးရအန်ယူဂျီအစိုးရအနေနဲ့လည်းပြည်သူပွဲအပြုထားရတာပဲအန်ယူဂျီအစိုးရရနေတဲ့အခွန်ငွေကြီးဘယ်ရလာလဲပြည်သူလူထုရဲ့လူဒန်းမှုပြည်သူလူထုရဲ့အခွန်အခစီရလာတာပဲအဲ့ဒီကနေမှတစ်ဆင့်အခုလက်နဲ့ခုခံတွန်းလှန်စေကဏ္ဍအတွက်ဆိုရင်ဒါလက်နဲ့ခရမ်းဆိုတယ်ဒီကနေပဲရတာပြည်သူစီကနော်ပူပေါင်းပါဝင်မှုနဲ့ပဲကူညီလူဒန်းမှုတွေပဲရတာအခုကျွန်တော်တို့ဟာလာနေမြေတွေစိုးမှုတွေဟာလာဒီပညာရေးကျန်ပဲဝန်ဆောင်မှုလုံးနဲ့လုံနိုင်တယ်လေပက်တယ်ဆိုတော့လေပြည်သူလူထုတရက်လုံးရဲ့ပါဝင်မှုပူးပွားမှုနဲ့ပဲဒါကြားနေတာဖြစ်တယ်အကြမ်းဖက်စေအုပ်စုဘက်မှာတော့အဲ့ဒီကိစ္စလုံးဝမရှိပြည်သူအလုံးကအော်ကြောလန်နော်ပြည်သူအလုံးကဆက်ဆုပ်ရုံရှာမုန်းကြီးတယ်သူ့မှာကျွန်တော်တို့ထက်လက်နက်ခဲယမ်းတွေအများကြီးပါတယ်နော်သူ့မှာကျွန်တော်တို့ထက်ငွေကြေးဗန္ဒာကြီးအရင်မြင့်အမြတန်တောက်နေနော်သို့တော့သူတို့ဘာကြောင့်အခုတို့နော်အရေးမလားဖြစ်နေလဲပြည်သူအလုံးကကျွန်တော်တို့ဘက်မှာရှိလို့တော်လန်ကြီးဘက်မှာရှိလို့အန်ယူဂျီဘက်မှာရှိလို့ပေါ့ကွာအဲ့လိုအခြေအနေရနေအခုခုနကျွန်တော်တို့ပြောခဲ့သလိုတော်လိုင်းရေးအင်အားစုတွေဒီအန်ယူဂျီအောက်ကအခွဲစည်းတွေရောဟဟလာလိုကယ်အခွဲစည်းတွေတဖြည်းဖြည်းပြည်သူလူထုကိုပြည်သူလူထုညုံညင်မဲ့နော်အဲဒီပြည်သူလူထုမကြိုက်တဲ့ကိစ္စတွေအပြောတွေအဆိုတွေအပြုမူတွေကိုများများတိတက်ပိုးပို့ပြီးတော့စိုးစိုးဝါးဝါပြုမူကြပြီးကြင့်ကြံကြပြီးစိတ်တော့ဘာဖြစ်တာမလဲပြည်သူရဲ့အမြင်မှာခုနပြောလိုပဲဟာကျွန်တော်တို့မထူးပါဘူးကွာဒီ PDF ဆိုတာလည်းမထူးဒီပကဖပါဖဆိုတာလည်းမထူးဒီလိုကယ်ဆိုတဲ့အခွဲကလည်းမထူးဘူးဟဟလာဒီတပိတ်ကောင်းဆောင်ဆိုတဲ့လူကလည်းမထူးဘူးလို့ပြောရင်ပြည်သူကတော်လန်ကြီးပထမဆုံးဆင့်တော်လန်ကြီးသမားဆိုတဲ့လူတွေကိုညွန်ညင်းလာမယ်နောက်တစ်ဆင့်အဲ့တော်လန်ကြီးအဖွဲ့အစည်းဆိုတဲ့ဟာတွေကိုစိတ်ကုံလာမယ်နောက်ဆုံးဆင့်ကျွန်တော်တို့ဟာလာအနုကြီးအစိုးရပေါ်မှာစိတ်ပြက်လာမယ်အဲ့ဒီရဲ့နောက်ဆုံးတော်လန်ကြီးပေါ်မှာကိုအယုံကြည်နေသွားဒါဆိုရင်သွားပြည်သူကဘာဖြစ်သွားမလဲတော်လန်ကြီးပေါ်မှာအယုံကြည်နေသွားပြီးတော့တော်လန်ကြီးမှာအခုလိုဟာလာကုညီပူပေါင်းပါဝင်တာရက်တန်သွားမယ်အဲ့ဒီနောက်တစ်ဆင့်ဘာဖြစ်ရင်ဂျားနေဖြစ်သွားမယ်အဲ့ဒီအစိုးဆုံးဖြစ်သွားရင်ဒါကျွန်တော်တို့တချို့အစိပ်ပိုင်းတကူကနော်ကျွန်တော်တို့ဒါတာမန်ဘောရပေါ့ဗျာနော်ကျွန်တော်တို့နော်ဖြစ်သွားတယ်ဒါဆိုရင်တော့ကျွန်တော်တို့ဒေါ်လန်ရေးကြီးနော်ကျွန်တော်တို့ပြောတဲ့ရွှေပြည်တော်ကြီးကမျော်တိုင်းဝေးသွားမှာပေါ့ဗျာအဲ့တော့အဲ့ကဲဒါကတော့အခုတီဇာဆိုင်ရဲ့အင်တာဗျူးလေးပဲဖြစ်ပါတယ်နော်အရှိရှိပါတယ်ကျွန်တော်ဒီကနေဒီကောင်းတဲ့ပိုင်းလေးပဲကျွန်တော်ဖြတ်ပြီးတင်ထားပါတော့ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမှာဒီဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ပြောထားတဲ့ကျော်စိုးရွေးပြီးတစ်ချက်လောက်သွားကြည့်လောက်နော်ဒီပဲသူတို့တွေ့ဆုံကြတယ်ပေါ့ဗျာတွေ့ဆုံကြတဲ့အခါမှာအဲ့မှာဆိုရင်ဒီထူးခြားမှုအနေနဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းကတော်ဆန်းစုကြည်နဲ့ online ကနေတွေ့ဆုံဝင်ရဖို့အတွက်ဒါနိုင်ငံဝန်ကြီးချုပ်ကိုတောင်းဆိုတယ်လို့သိရပါတယ်ဒီချိန်နဲ့ပတ်သက်ပြီးတော့ကမ္ဘောဒီးယားအစိုးရပိုင်းမီဒီယာတွေကလည်းတရားဝင်ထုတ်ပြန်ထားသလိုပါပဲအခြားသောဒါအခြားသောဒီကမ္ဘောဒီးယားအစိုးရကဒီမီဒီယာတွေနဲ့ရှင်းလင်းမှုပြုလုပ်တဲ့အခါမှာလည်းဒီကိစ္စကိုသူတို့ထည့်သွင်းပြောဆိုထားတာတွေ့ရပါတယ်အဲ့တော့ဒီကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းပေါ့ဗျာကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်ကလက်ရှိမှာကမ္ဘောဒီးယားအထက်လွှတ်တော်ဥက္ကဋ္ဌအနေနဲ့တာဝန်ထမ်းဆောင်နေပါတယ်ဒါတော့သူတောင်းလက်ရှိကမ္ဘောဒီးယားမှာသူတောင်းယူနေတဲ့အပိုင်းမှာနောက်တဲ့အဲ့ဒီဆွေးနွေးမှုမှာပေါ့အဲ့ဒီဒီကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့ဒီနာဆာကဥက္ကဋ္ဌတို့ဆွေးနွေးပွဲမှာဆိုရင်လက်ရှိဒီနာဆာကဘက်ကပေါ့ဗျာနိုင်ငံတော်ဥက္ကဋ္ဌကောင်စီအစိုးရဘက်ကနေပြီးတော့သူတို့ရဲ့ဒီရှေ့လုံငန်းစဉ်၅ရက်အပေါ်ဝင်အခြားသောအချက်လက်တွေဒီရှင်းပြပြောဆိုခဲ့တာတွေရှိတယ်လို့ဆွေးနွေးခဲ့တာတွေရှိတယ်လို့နိုင်ငံပိုင်မီဒီယာတွေကလည်းဖော်ပြတာတွေ့ရပါတယ်အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတင်ပြပေးရမှာဆိုရင်မြန်မာနိုင်ငံအနေနဲ့အာဆီယံအဖွဲ့အတွင်းမှာလည်းအပြုသဘောဆောင်သွားဖြစ်ပါဝင်ဆောင်မှုတွေရှိပါလေ။ပြီးရင်ကျွန်တော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေဖြင့်ချမှတ်ထားတဲ့ရှေ့လုံငန်းစဉ်၅ရက်နဲ့အညီဆက်လက်အကောင့်တွေပေါ်ဆောင်လည်းရှိပါလေပေါ့ဗျာ။နောက်တဲ့ဒီရှေ့လုံငန်းစဉ်၅ရက်အကောင့်တွေပေါ်မှုပေါ်မှာခိုင်မာစွာရည်တည်ဆောင်ရွက်ရန်တန်တိုင်းချထားပါတယ်။နောက်တစ်ခါတော့လွတ်လပ်ပြီးတရားမျှတတဲ့ပါတီစိုဒီမိုကရေစီထူးထူးရွတ်ကောက်ပွဲကျင်းပနိုင်မှုအတွက်လူဦးရေနဲ့အိမ်အကြောင်းအရာတကောင်စဉ်ကောက်ယူမှုပါဝင်အခြားလူအသက်များကိုချုပ်တင်ပြင်ဆင်ဆောင်ရွက်ရှိတဲ့အခြေအနေတွေရွတ်ကောက်ပွဲကိုဖွဲ့စည်းဖို့အချိန်ကဥပဒေ2008နဲ့အညီအောင်မြင်စွာကျင်းပနိုင်ရင်ပြည်စံဆောင်လေးရှိမှုအခြေအနေတွေကိုဒါဒီနိုင်ငံဝန်ကြီးချုပ်ကနေပြီးတော့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းကိုရှင်းပြပြောဆိုတာတွေဆွေးနွေးတာတွေလုပ်ခဲ့ပါတယ်โอเคကျော်ဆိုးပြီးတော့ဒီလောက်ပါမယ်နော်အဲ့တော့ရန်ထူးထူးခြားခြားတော့မရှိသေးပါဘူးနော်ကမ္ဘောဒီးယားဝန်ကြီးချုပ်ကတောင်းဆိုတဲ့အစီအမံရှိသေးတယ်ပေါ့နော်ဒေါ်ဆန်းစုကြည်ကိစ္စနဲ့ပတ်သက်လိုက်ဒီထက်ကသူတို့ကတော့ဒီအတွက်သူတို့ကလဲလှယ်မဲ့ဟာတွေသူတို့လည်းအများကြီးပြင်ဆင်ထားပါဘူးနော်ခုတော့မှမအလာရဲ့အစီအစဉ်၅ရက်ကိုသူတို့ချပြတယ်ဆိုတဲ့အစီအစဉ်တွေပေါ့နော်သူတို့ကတော့ဒီဥစ္စာကိုအောက်ဖင်းအနေနဲ့တောင်းကြပါဘောနော်ဒေါ်ဆန်းစုကြည်ဒါပေမဲ့ခုချိန်မှာအားလုံးကတော့ပြည်သူအားလုံးကနားလေပြီလေနော်ဒေါ်ဆန်းစုကြည်ဟာဒီကီးချိန်ချာမဟုတ်တော့ဘူးနော်ဒီတော်လိုင်းကြီးအတွက်တော်လိုင်းကနောက်ဆုံးမှာတော့ဘောနော်ဒီစနစ်ကြီးပြုတ်သွားမှာပဲတော်လိုင်းကပြီးသွားမယ်ဆိုတဲ့အနေထားမှာရှိပါတယ်နော်ဟုတ်ကဲ့
ဗီဒီယိုအစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။